ကိုရဲကတော့ဘူးအမြဲတမ်းသူကတော့နင်းစီရောဘာလို့မှဆိုရင်လည်းအရင်တော်ရည်လीเนาะဆိုကိုရဲကတော့ဘာပြောဒီထဲမှာကိုဆရာပဲပေါ့မြန်မာကားကြည့်လို့ရှိရင်လည်းအဲ့လိုမိသားစုဇက်ကားတွေအဲ့လိုအိမ်ထောင်ရေးကားတွေအဲ့လိုအရန်သူတို့တရုတ်ဆောင်လာကွာအရန်ပြင်ပြင်ကြရလीเนาะအရန်ခက်မှာပဲပေါ့เนาะဒါတော့မှကိုကပေါ့ပေါ့ပါပါလေး fancy ဖြစ်တာလေးတော့မှကိုအတွက်ခက်နေအဲ့လိုကားတွေဆိုဘယ်လောက်ခက်မလဲပေါ့ဒါပေမဲ့ရုပ်ရှင်ကြည့်တော့ဆိုရင်ကိုကလိုလေးလေးပြင်ပြင်နေမှာကြိုက်တာဆိုတော့အခုတကယ်လည်းလှုပ်ကြည့်တဲ့အခါမှာတော်တော်ခက်တယ်စကားမပြောတတ်တာမပြောတတ်ဘူးအဲ့လိုအစင်မပြေပါမလားပေါ့ပြီးတော့အဲ့လိုအနီးတွေအဝေးတွေအကြက်တွေအပြန်ရိုက်ရတဲ့ခါကျတော့လေအဲ့လို MTV တရုတ်ဆောင်တာနဲ့အများကြီးကြွားတယ်အမှုရပဲလှုပ်ရတာမဟုတ်တော့စကားပြောရတာပါလာတော့ဖူကင်မရာရှေ့ရောက်ကြောက်ကြောက်တယ်ကာရက်တာကလေကိုဘူဆန်တို့ဖူကိုအရင်ဟိုလှုပ်ယူရာဟာမျိုးမထည့်ထားပဲထိတ်ဆုံးဖြစ်နေတဲ့ခါကျတော့အဲ့လိုဖူရဲ့ပုံစံဖြစ်နေတဲ့ဟာမျိုးပေါ့အဟိုအဝတ်အစားဆိုလည်းအထူးတက်လေရွေးကြမလို့ဘူးဝင်နေကြပုံစံမျိုးပဲပြီးတော့နည်းနည်းမျက်နာမမနဲ့တတိသမီးဖြစ်နေဆိုတော့ဖူအရင်ဖြော့ချရလဲမလို့ဖူမျက်နာနဲ့လိုက်တာပေါ့စကားပြောရတာခက်တယ်ပြီးတော့ပြောနေရင်နဲ့အမူအရာတွေလိုက်လောက်ရပြီပြီးတော့ရိုက်တဲ့ခါမှလည်းပဲဖူအနီးအဝေးပြန်လောက်တဲ့ခါမှလည်းမှတ်ထားရတာပေါ့ဒီအမူအရာတွေကိုပြန်ပြီး edit ဆက်မှာဆိုတော့တူအောင်မှတ်ထားရတာပေါ့နော်ဆိုတော့မထားရမြားတယ်ပြီးတော့တချင်းဆိုရတာနဲ့အရန်กว่าတယ်တချင်းဆိုရတာကပေါ့ပေါ့ပေါ့ပါပဲเนาะဆိုတော့အမှန်တမ်းပြောရရင်ကိုဘူဆန်တို့ကိုချမ်းသာတို့အရန် push လုပ်လို့လည်းပါတယ်ဖူရိုက်ကူရေးစမဲ့အချိန်ထိဖူမရိုက်ဘူးပဲပြောင်းလို့ရရင်ပြောင်းမယ်ပေါ့เนาะအဲအဲ့လိုလုပ်တယ်ဒါပေမဲ့စမ်းကြည့်ပေါ့เนาะအားတဲ့အချိန်လေးလည်းဖြစ်နေရပြီးတော့ try ကြည့်လိုက်ဖြစ်မှာပါပေါ့ဆိုတော့ဖူစူးစမ်းကြည့်ရပါโอ้ตะกามะด้วยมะด้วยปูตะกามะเอลอพี่แล้วบาเปียสอยุคเช่นสักกาสอยพูอ่ะจ้ะเอลอမြန်မာကားကြည့်လို့ရှိရင်လည်းအဲ့လိုမိသားစုဇက်ကားတွေအဲ့လိုအိမ်ထောင်ရေးကားတွေအဲ့လိုအရန်သူတို့တရုတ်ဆောင်လာကွာအရန်ပြင်ပြင်ကြရလေနော်အရန်ခက်မှာပဲပေါ့နော်ဒါတော့မှကိုကပေါ့ပေါ့ပါပါလေး fancy ဖြစ်တာလေးတော့မှကိုအတွက်ခက်နေအဲ့လိုကားတွေဆိုဘယ်လောက်ခက်မလဲပေါ့ဒါပေမဲ့ရုပ်ရှင်ကြည့်တော့ဆိုရင်ကိုကလိုလေးလေးပြင်ပြင်နေမှာကြိုက်တာဆိုတော့အခုတကယ်လည်းလှုပ်ကြည့်တဲ့အခါမှာတော်တော်ခက်တယ်အကိုကြီးနဲ့ကြတော့ဖူတို့ကပွဲတွေတောက်လျှောက်ဆုံဖူးတယ်။အဲသူကလည်းဖူကိုတင်ပေးတယ်စောင့်ပေးကြတယ်အားလုံးကဖူဆိုတော့ဖူပျော်ပါတယ်။အခုနည်းနည်းတော့အသားကျသွားပြီဒီ၄ရောက်နဲ့။အဲအကုန်လုံးတော်ကြတယ်။အကုန်လုံးကတော့ဖူအတွက်ဟိုတရုတ်ဆောင်နဲ့အခုဖူနဲ့အတူတူရိုင်းနေတဲ့၄ရောက်တည်းမှာအကုန်လုံးကတော့တော်ကြတယ်။ဆိုတော့အကုန်လုံးကိုဖူကတော့သဘောကျတယ်။အတီသေးဆိုတော့ကိုရဲကတော့ဘူးအမြဲတမ်းသူကတော့နင်းစီရောဘာလို့မှဆိုရင်လည်းအရန်တော်တယ်လေနော်ဆိုတော့ကိုရဲကတော့ဘာပြောဒီထဲမှာကိုဆရာပဲပေါ့အချင်းတွေတော့ဘူးလုံနေတယ်ဒါပေမဲ့အဲ့လိုပဲပေါ့နော်ခွေတွေကြီးထွက်ဖို့ကြတော့လည်းပဲဘူးအဆင်မပြေသေးဘူးဆိုတော့ဘူး single လေးပဲထုတ်ဖို့ရှိဘူးရီကော်ဒင်းနေပိတ်တုံးစတူဒီယိုလည်းဘူးအခုအရင်သွားလို့မရသေးဘူးလေနော်ဆိုတော့ပြီးတော့ line ပေါ်မှာပဲအလုပ်လုပ်ရအကုန်လုံးအခုဆို music တွေဆိုရင်အတီးတွေဆိုရဲလူရောအကုန်လုံးမပို့နိုင်တော့ဘူးအတီးတွေဆိုရင်လည်းသွားပြီးထိုင်မကြည့်နိုင်တော့ဘူးအခုက demo ဆိုရင်အရင်ပို့လာပေးရယ်။ပြီးနားထောင်လို့အဆင်မပြေဘူးဒီနာလေးလိုတယ်ဆိုတော့သူတို့ပြန်တီးပေး line ပေါ်ကနေပြန်ပို့အဲ့လိုပဲလောက်ကြရတော့တာဆိုတော့အရင်တော့လူကိုယ်တိုင်ကိုကြသွားပြီးတည်းဝင်မလုံတော့ဘူးအဲ့အဲ့လိုမျိုးဖြစ်လို့ကြာနေတာ။အကိုဗစ်တချင်ဆိုတာတည်းအဲ့လိုမျိုးစိတ်သက်ခွန်အားပေးတဲ့တချင်လေးပေါ့။အဲ့အဲ့လိုစိတ်သက်ခွန်အားပေးမယ်လူတွေများသောအားဖြင့်ဖူးလို့မှမဟုတ်ဘူးလူတိုင်းလူတိုင်းစိတ်သက်ကြနေကြလေနော်ဒီအခြေအနေကြီးကြောင့်အဲ့ကြောင့်မလို့စိတ်သက်ခွန်အားပေးတဲ့တချင်လေးအနေနဲ့ဖူးလုတ်ဖြစ်သွားတယ်။အမ်ကြိုက်ကြရဆိုလို့လည်းဖူးပြောတယ်။အနုပညာလောကကတော့အစ်စ်အစ်တွေအများကြီးထွက်လာမှာပဲပြိတ္တကြီးကတော့လည်းဟိုအစ်စ်တွေကိုလည်းနားထောင်ချင်ကြမှာပဲလေနော်ဆိုတော့ဒီလိုအစ်စ်စံဖန်တီးနိုင်ပြီးတော့မှအကောင်းဆုံးလုပ်နိုင်တဲ့သူကတော့နေရာတစ်ခုရသွားမှာပေါ့ဆိုတော့ဖူးတို့ကတော့မြေပုံမှန်လေးလုပ်နေဖို့ပဲလို့တော့ပေါ့နော်ဆိုတော့ပုံမှန်လုပ်နေမယ်ပြီးတော့မှပြိတ္တနဲ့ကြိတ်ချိမ့်မိဖို့ကလည်းလို့သေးတာကိုဆိုတော့လုံနေရင်လည်းပဲဘယ်လိုမျိုးဖြစ်လာမလဲဆိုတော့ဖူးတို့မသိနိုင်ဘူးဒါပေမဲ့စူးစမ်းရမယ့်တောင်းဝါတော့ကိုတောင်းပေါ့အဲကျေးဇူးတင်တယ်အမ်ဖူရဲ့တချင်တွေကိုနားဆင်ပေးရပရိသတ်ကြီးကိုဖူချစ်ပေးရညီကောင်မမရဲ့အားလုံးကျေးဇူးတင်ပါတယ်အားလုံးအဒီဗီဒီယိုကလေးထွက်လာရင်လည်းအားပေးပါလို့အမ်
ဘူးလဲတချင်နေအများကြီးလုံးမယ်ပြီးတော့ပရိသတ်ကြီးလည်းပဲကျမ်းမာဖို့အတွက်ပူဆူတောင်းပေးပါတယ်။Google လေးကတော့အခုပုံမှန်လေးတော့သူ cover song လေးတွေသူလုပ်တယ်။အန်တခြားတော့သူမရှိသေးဘူးသူလည်းအိမ်မှာပဲခုနဖူပြောသူလိုမျိုးပေါ့ဘူးလို့ညီမနှစ်ယောက်ကဟိုအိမ်ထဲမှာနေရများပြီးတော့မှအိမ်ထဲကနေဘယ်လိုမျိုးလုပ်လို့ရမလဲပေါ့နော်ဆိုတော့ recording လဲအခုဆိုအိမ်မှာပဲလုပ်ဖြစ်ကြရဲဆိုတော့သူလည်းအဲ့လိုမျိုးပဲအတီးလေးအခုတီးနေတယ်သူကိုယ်တိုင် create လုပ်တာပေါ့သူ့ခံထဲမှာ